เยာကိนเจซูโดชิมัวมาเลจอง9บทต่ออัพเพนอุทุโกะเซนจินคอนอออี้โบยันตวานโคริงดูออวาราซาปรัทมะซองอคันจี35อไพงเน20เยคูมูกาคริตโตตีเตจินมาทามยอกโดมูยวยเอ่ยปยอโดตูโรดเวนอออูตีโดออตีพิดดอมูบีจองดีนีกาโดอออูตีปเวซือรอ9บทโกคอนอออี้โบဖြစ်ပါလေ ဤဒွေလာလူမျိုးတွေကအဦးသီးပွဲဆိုရဲပွဲတော်ကိုသူတို့ချင်ပါဗါတယ်။အဲ့ဒီပွဲကိုတော့ပသက်ခါပွဲပြီးအစုမပွဲပြီးတဲ့ခါမှာတတရမြောက်ပွဲဖြစ်သူတို့ကချင်ပါဗါတယ်။အဦးပုံးနေ့လွန်ပြီးတဲ့နေ့မှာချင်ပါတဲ့အတွက်ကြောင့်အဦးသီးပွဲကတနင်္လာနေ့နေ့မှာချင်ပါရခြင်းဖြစ်ပါတယ်။တတမာနေ့မှာချင်ပါခြင်းဖြစ်တယ်။ဒါကြောင့်မို့ပသက်ခါပွဲပြီးတဲ့ခါမှာတဆေမဲမုံပွဲအစုမပွဲလုပ်လဲခေါ်ပါတယ်။ပြီးရင်အဦးသီးပွဲကိုသူတို့ကချင်ပါတယ်။ ကျင်းပရတဲ့ရည်ရချက်ကဖယားသခင်ကမြေအသီးနံအဖျင်ရေရိုးစွာမဆကောင်းကြီးပေးခြင်းကိုအတိမတ်ပြူပူရတဲ့အတွက်ကျင်းပခြင်းဖယားကိုချီးမွော်ခြင်းဖြစ်ပါလေ။ဓမ္မသစ်ကာလမှာတော့ဒီအဥသည်ပွဲဆိုရဲလေးနဲ့တဲ့ဝိညာဉ်ရအတိဘယ်ကတော့သခင်ရှုရဲ့ရှင်ပြန်ထမြောက်ခြင်းကိုပုံဆောင်နေပါလေ။ပသက်ခါပွဲလေးကသခင်ရှုတောက်ကြနေမှာပသက်ခါသူဖြစ်လော်ဝကရိုင်မှာအသိခံတဲ့ဆိုတော့ကိုပုံဆောင်ပါလေ။ ဤလူရလူမျိုးတွေရဲ့အိမ်ကိုသူ့ရဲ့အသွေးကိုတုတ်ထားရတယ်။အဲ့ဒီသူ့ရဲ့အသွေးကိုမြင်တဲ့အခါမှာအဲဂုတုမှာတောက်ကိုဖြက်စီးတဲ့ပေးကနေသူတို့အိမ်ကိုလွန်မြောက်သွားတယ်။ကျွန်တော်တို့ရဲ့အသက်တာလေးမှာလည်းလဝါကရိုင်းမှာအသေးခံတဲ့သခင်ယေရှုခရစ်တော်ကိုယုံကြည်တဲ့အခါမှာအဲ့ဒီယေရှုခရစ်တော်ဖရဲ့အသွေးတော်ကကျွန်တော်တို့ကိုအပင်ငယ်ရဲ့အပြစ်ကနေပြီးတော့လွန်မြောက်စေတယ်။သာရသက်ကိုရရှိစေပါလေ။ဒါကြောင့်မို့ပသက်ခါပွဲကသခင်ရှုရဲ့အသေးခံခြင်းနဲ့သက်ဆိုင်ပြီးတော့ အဇုမပွဲဆိုရက်တစီမဲမုတ်ပွဲရတော့တခင်ရှုကိုတကြိုတယ်နေနဲ့တတ်ဆိုင်ပါလေအဇုမပွဲတစီမဲမုတ်ပွဲဒီဤဒီအလူမျိုးရဲ့အိမ်မှာတစီကိုဖေရှားရတယ်တစီဆိုတာကအပစ်ကိုပုံဆောင်တယ်မိမိအိမ်ကနေပြီးတော့ဒီအပစ်ကိုဖေရှားပစ်ကြတယ်အပစ်မရှိတော့ဘူးအသက်တော့အသက်တာနဲ့အသက်ရှင်ရမယ်ဆိုရက်ရည်ရွယ်ချက်ဖြစ်ပါတယ်ဒါကြောင့်မို့တခင်ရှုခွတ်တော်ဗျာဒီကျွန်တော်အပစ်တော်လက်ဝါးကရိုင်မှာအသေးချမ်းပြီးတော့တကြိုခြင်းကိုခံတယ် မြှောက်နံခြင်းကိုခံတယ်ကျွန်တော်အပြစ်တွေအားလုံးကိုမြှောက်နံလိုက်ပြီးအဆုံးသတ်လိုက်ပြီးတဂျိုလိုက်ပြီးလို့ပုံဆောင်ပါတယ်ဒါကြောင့်မို့အစူးမပွဲနေဆိုရဲတဆေးမဲမုံပွဲရတခင်ရှုရဲ့သင်ဂျိုခြင်းကိုပုံဆောင်ပါတယ်တတတရမြောက်ပွဲနေဖြစ်တဲ့အူသီးသောပူဇော်ရပွဲနေကတော့တခင်ရှုရဲ့ရှင်ပြန်ထမြောက်ခြင်းကိုပုံဆောင်ပါတယ်ဒါကြောင့်မို့တမကြမ်းဆောင်မှဘလို့ဖော်ပြလဲဆိုရင်တော့ခရစ်တော်ကတဲ့သေခြင်းမှာထမြောက်ပြီးတော့အိပ်ပျော်တော်သူတို့ရဲ့အူသီးသောအသီးဖြစ်တယ် ပခင်ရှုကသေခြင်းကနေထားမြောက်တဲ့အခါမှာအအူသည်ထားမြောက်ခြင်းဖြစ်တယ်။ပခင်ရှုမတိုင်ခင်ကတမန်ကျန်းစာထဲမှာထားမြောက်တဲ့သူတွေအများကြီးရှိပါတယ်။ကျွန်တော်တမန်သေကျန်းစာမှာဆိုရင်လေးရကြာသေဆုံးတဲ့လာဇရုတို့၊ယာအီရ်ရဲ့သမိငယ်လေးတို့၊နိုင်နာမျိုးမှရှိတဲ့မုန်ဆိုးမရဲ့သားတို့ဒီလိုမျိုးရှင်ပြန်ထားမြောက်တဲ့သူတွေအများကြီးရှိပါတယ်။ဘာကြောင့်သခင်ရှုကြားမှာအိပ်ပျော်တော်သူတို့တွင်အအူသည်ထားမြောက်တယ်လို့ဖော်ပြတာလဲ။သခင်ရှုကပထမဦးဆုံးထားမြောက်တော်သူဖြစ်တယ်။ ပါလို့တခင်ရှိခုဒီလိုပြောရတာလေတခင်ရှိရထားမြောက်ခြင်းကဝိညာဏခန္ဓာကိုအားဖြင့်ဘုံအတ္တရေနဲ့ပြည့်ဝတဲ့ခန္ဓာကို ਨੇ ထားမြောက်တဲ့အတွက်ကြောင့်တခင်ရှိရထားမြောက်ခြင်းကိုအူတီထားမြောက်ခြင်းလို့ဖော်ပြခြင်းဖြစ်ပါလေခုနကဓမ္မဟောင်းမှာထားမြောက်တဲ့သူတွေဓမ္မသစ်မှာထားမြောက်တဲ့သူတွေကပြန်ပြီးတော့ပြေးရပါတယ်တို့ရဲ့ထားမြောက်ခြင်းကဝိညာဏခန္ဓာကို ਨੇ ထားမြောက်ခြင်းမဟုတ်ပါဘူး တစ်ခရင်ရှိရဲ့ထားမြောက်ခြင်းကတော့ဝိညာဏခန္ဓာကိုအားဖြင့်ထားမြောက်ခြင်းဖြစ်တဲ့အတွက်ကြောင့်ဒါသည်အူသည်ထားမြောက်ခြင်းလို့ဖွပြခြင်းဖြစ်ပါလေ။ဒါကြောင့်မို့ကောလင်သူဩဝါဒစာပထမဆုံးအခန်းကြီး25အပိုင်းငယ်23မှာဘလို့ဆက်ဖွပြလဲဆိုရင်ဥယျာဉ်တွင်လူအသီးသီးတို့သည်မိမိတို့အလှဲ့တိုင်းလ اية ကြလိမ့်မည်။ခရစ်တော်သည်အူသည်သောအသီးဖြစ်တော်မူ၏။ထို့နောက်ခရစ်တော်သည်ကြွလာတော်မူသောအခါတပည့်တော်ဖြစ်သောသူတို့သည်ရှင်ခြင်းသို့ ရောက်ကြ၄မြေတိနိုဂဘတော်မှာပါကိုပြောလဲစွင်တော့ခရစ်တော်ကတဲ့အူသည်ဖြစ်တယ်။ခရစ်တော်ပြန်ချွလာတဲ့အခါမှာတဲ့ခရစ်တော်ကိုယုံကြည်တဲ့သခင်ရှုကိုယုံကြည်တဲ့တပည့်တော်တွေကရှင်ခြင်းကိုရောက်မယ်လို့ဖော်ပြတယ်။ဒါကပါအဘိဘေကိုပြောတာလေ။ချီဆောင်ခြင်းကာလာရက်ချစ်ကိုပြောခြင်းဖြစ်ပါလေ။ကျွန်တော်ယုံကြည်သူတယောက်သိဆုံးတဲ့အခါမှာသူ့ရဲ့ခန္ဓာကိုယ်ကမြေကြီးထဲကိုသွားရတယ်။အသက်ဝိညာဉ်ကတော့ဘုရားသခင်အိမ်တော်ကိုရောက်ရှိသွားတယ် တို့ရာတွင်ကိုခန္ဓာရွေးနှုတ်ခြင်းဆိုရဲခြီဆောင်ခြင်းကာလာရှိပါသေးတယ်။တခင့်ပြားပြန်ကြွလာပြီးတော့ယုံကြည်သူတွေကိုခြီဆောင်သိမ့်ဆဲတဲ့အခါမှာသေလွန်သောသူတွေကတခင့်ရှု၃ရက်နေမှရှင်ပြန်ထမြောက်တဲ့ကဲ့သို့ဝိညာဏခန္ဓာကိုယ်နဲ့ထမြောက်မှာဖြစ်ပါလေ။ဝိညာဏခန္ဓာကိုယ်နဲ့ထမြောက်တဲ့အ우သီးကတခင့်ရှုပဲဖြစ်တယ်။ကျွန်တော်တို့ကတော့တခင့်ရှုပြန်ကြွလာတဲ့အခါမှာဝိညာဏခန္ဓာကိုယ်အပြင်ထမြောက်မယ်ဆိုတော့အတမကျန်းစာကဖော်ပြခြင်းဖြစ်ပါလေ။ ကာနိုင်မှာသခင်ရှုအသိခံတဲ့အခါမှာဘီနာကဓမြကြီးတယောက်ကသခင်ရှုကိုယုံကြည်တယ်။ကိုတော့နိုင်ငံတော်တီလျက်ကြွလာတဲ့အခါကျွန်တော့ကိုအောင်းမိပါလို့ပြောတဲ့အခါမှာသခင်ရှုကအဲ့ဒီဓမြကြီးကိုပါပြောလဲစင်တော့ယနေ့ပင်သင်တဲ့ငါပရဒိတုဘုံမှာရှိမယ်လို့ဖော်ပြပါတယ်။ယုံကြည်တဲ့ဓမြကြီးဟာသူ့ရဲ့ရုပ်ခန္ဓာကမျိုးကြီးမှတိတ်ဆုံးတော်ညာလေသူ့ရဲ့အသက်ဝိညာဉ်ကဖရာသခင်နဲ့တူသခင်ရှုနဲ့တူကောင်းဝင်နိုင်ငံမှာရောက်ရှိသွားပြီဖြစ်ပါတယ်။ အရင်နေ့ညနေမှာတခင်ရှုရဲ့ရုပ်ခန္ဓာကလည်းတင်းကျိုင်းကူထဲမှာတချူချင်းခံရတယ်။ဓမြရဲ့ရုပ်ခန္ဓာကလည်းတင်းကျိုင်းကူထဲမှာတချူချင်းခံရတယ်။သူတို့ရဲ့အသက်ဝိညာဉ်ကတော့ကောင်းဝင်နိုင်ငံပရဒီသူဘုံကိုရောက်ရှိနေပြီဖြစ်ပါတယ်။ဥယျာတွင်၃ရက်မြောက်သောနေ့တနင်္ဂနွေနေ့မနက်မှာတော့တခင်ရှုကတေချင်းကနေရုပ်ခန္ဓာအပြင်ရှင်ပြန်ထမြောက်ခဲ့တယ်။တခင်ရှုရဲ့တင်းကျိုင်းကူထဲမှာတခင်ရှုရဲ့ရုပ်ခန္ဓာမရှိတော့။ဓမြကြီးရဲ့တင်းကျိုင်းကူထဲမှာဓမြကြီးရဲ့ရုပ်ခန္ဓာကရှိနေသေးပဲဖြစ်ပါတယ်။ ဒါကြောင့်မို့တစ်ချိန်တခ ình သခင်ရှိပြန်ကြွလာတဲ့အခါဓမြကြီးရဲ့ရုပ်ခန္ဓာနဲ့ကောင်းငွေမှာရောက်တဲ့သူ့ရဲ့အသက်ဝိညာဉ်နဲ့ပြန်လေပြီးတော့ပေါင်းစီမှာဖြစ်ပါလေ။ကျွန်တော်တို့ရဲ့ပိုးပေးတွေသေလွန်သွားတဲ့သူတွေရဲ့ယုံကြည်သူတွေရဲ့ရုပ်ခန္ဓာသည်မြေကြီးမှာပဲကျန်ပါသေးတယ်။သူတို့ရဲ့အသက်ဝိညာဉ်ကောင်းငွေမှာရှိတဲ့အသက်ဝိညာဉ်နဲ့ပြန်လေပေါင်းစီမဲ့တစ်နေ့ရောက်ရှိလာမယ်။အဲ့ဒါကတော့ချီဆောင်ခြင်းနေ့ရက်ဖြစ်ပါလေ။ချီဆောင်ခြင်းနေ့ရက်မှာရှိနေတဲ့အသက်ရှင်နေတဲ့ယုံကြည်သူတွေကတော့ရုပ်ချီရုပ်ခန္ဓာကအဝိညာဏခန္ဓာကိုဖြစ်ပြောင်းလေပြီးတော့ သင်္တော်သောသူတွေနဲ့အတူတခင်ဖျားရဲ့ကောင်းဝင်နိုင်ငံတို့ချီဆောင်သိမ်းဆဲခြင်းကိုခံရမှာဖြစ်ပါတယ်။ဒါကြောင့်မို့ချက်တော်ညောစီတိုင်းတခင်ရှုသည်ဝိညာဏခန္ဓာကိုအားဖြင့်ရှင်ပြန်ထမြောက်ခဲ့သောအူသည်ဖြစ်တယ်။ဒါကြောင့်မို့တခင်ရှုကိုယုံကြည်တဲ့ကျွန်တော်တို့ကလည်းတခင်ရှုကလောကဓာတ်မှအ퇴ခံတဲ့ချိန်မှာကျွန်တော်ရဲ့အပြစ်သားဘဝကလည်းပေး송သွားတယ်။တခင်ရှုကအဲ့ဒီလောကဓာတ်ကနေပြီးတော့အတ္တတော်စွန့်ပြီးတော့အတ္တဝိညာဉ်ကပရတိတုဘုံပေါ်ရောက်သွားတဲ့ကဲ့သို့ ကျွန်တော်တို့ရဲ့အတ္တဓာတ်မှလည်းရုပ်ခန္ဓာကမြေကြီးမှထိတ်ဆုံးတော်ညာလေအတ္တဝိညာဉ်ကဖရာရဲ့အိမ်တော်ကိုပြန်အာမှာဖြစ်ပါတယ်။တခင်စုက၃ရက်မြောက်တဲ့နေ့တနင်္ဂနွေနေ့မှာတည်ခြင်းကနေရှင်ပြန်ထမြောက်တယ်လို့ကျွန်တော်တို့ကလည်းဝိညာဏခန္ဓာကိုအားဖြင့်ထမြောက်ပြီးတော့ဖရာသခင်အိမ်တော်မှာအရှင်မြဲနေရဖို့ရှိနေပါလေ။ဒါကြောင့်မို့တည်ခြင်းကနေရှင်ပြန်ထမြောက်တော်မူသောတခင်စုကတော့ဖရာကိုယုံကြည်ခြင်းအားဖြင့်ကျွန်တော်တို့ကလည်းမပုတ်မပြတ်တဲ့တော့ဝိညာဏခန္ဓာကိုအားဖြင့်ဖရာသခင်အိမ်တော်မှာ အဆင်မြင်နေရမယ့်အကြောင်းဝင်းကားပါလေအားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစီ